တေးကြလားနင်တို့မတေးကြရပြောနင်တို့အကုန်ပါမှာနော်ငါဆွဲထဲမှာတေးကြလားနင်တို့ဒေါက်တာမာလီကိုစကြိုက်ခဲ့တဲ့တက်လိုက်ခဲ့ဒေါက်တာမာလီကချက်ချင်းလည်းဖြင်ပေးခဲ့ပါဦးဟဲ့ငါပြောပြမယ်ငါရဲ့မွေးနေ့ match လာမှာငါနေပြီးတော့မှငါမွေးနေ့လာလုပ်တယ်မွေးနေ့လာလုပ်တယ်နော်ငါမှာဓာတ်ပုံငါဖုန်းထဲမှာဓာတ်ပုံငါမှာထောက်ထားချက်လည်းရှိတယ်ငါမွေးနေ့ဖုန်းခေါ်နေလည်းမသိဘူးငါမွေးနေ့ match လာမှာငါနဲ့တဟိုတယ်တယ်ငါနဲ့ဘာမှဖြစ်ဘူးနော်ငါရှိနေတဲ့ဟိုတယ်မှာဒီအမျိုးသားငါနဲ့ရှိခဲ့တယ်ငါနဲ့တခန်းကျော်မှာရှိရနော်အဲ့ဒီအချိန်မှာ तू ငါသူ့ခန်းရှိအမြင်နဲ့ဖြတ်သွားဖြတ်လာလုံနေတာဘာလို့တခန်းကျော်တော့တခန်းပေးငါမောင်လေးအခန်းငါကတော့ငါလို့ပြော sorry နော်သူ့ကိုပြောတာနော်ကြည့်ရလူတွေပြောရမဟုတ်ဘူးငါမောင်လေးအခန်းအဲ့တော့ငါနဲ့သူနဲ့တွေ့တယ်ငါဖြတ်သွားလဲသူတွေ့တယ်သူဖြတ်သွားလဲငါ့ကိုတွေ့တယ်အဲ့တော့သူနဲ့ငါနဲ့စကားပြောဖြစ်တယ်နော်အဲ့တီဘာလုပ်နေလဲဟုတ်ကိုလုပ်တယ်ဖြစ်တယ်အဲ့ဒီအချိန်မှာသူစားနေတဲ့ food ပေါ့နော်သူအဲ့တော့ဝိချနေတဲ့ food box ကအဲ့ကနေတေးလာတဲ့ဟာအသေးနံလိုက်နေပြီအဖြစ်မပေးတဲ့ဟာနင့်အဲ့ box ကြီးကင်ပြီးတော့အဲ့ဟာမှာအဲ့လိုမျိုးတည်ရမှာဘသူကတကူကထမ်းနေပြီးတော့ဒီနေ့ပြင်ပေးလိုက်မှာပဲလိန်ရင် fax နဲ့လေငါ့ကို line မထိုးချနဲ့ငါ့ကိုထပ်လာထိုးချလို့မရဘူးငါတိမခံတော့ဘူးနော်အဲ့တော့ဟုတ်ပြီအဲ့မှာရေးထားတယ်ကျွန်တော်တို့တင်ရအောင်လောက်တောင် rotate ပါလားအော်အားကြတယ်အမလီအကုန်လုံးနဲ့ rotate တယ်ငါနဲ့တော့လေ rotate မှာပြီးတော့မလဲ9000 4နှစ်မို့2နှစ်ကျော်မှသူ့အကြောင်းကုန်လုံးအလုံးစုံသိတာနော်စောက်ယူမကြီးစောက်ငါကကတော့လေလို့မှတ်ထားတာစောက်တုံးမကြီးစောက်အောင်မကြီးတော့2နှစ်လောက်မှသိအဲ့ဒါဆိုတို့သဘောပေါက်ပတ်စောဖြုတ်ထားလိုက်နော်အဲ့ဒါဆိုသဘောပေါက်4နှစ်တော့2နှစ်မှအရှိတစ်နှစ်ကတည်ရဒါပေမဲ့ဥလဲပဲတည်မလားအဲ့တော့ကျမအသက်ရွယ်ငယ်ကလေးရှိသေးရောတည်မလားဘာမှမသိဘူးလိုလေးပဲကျမဖြစ်နေသေးတာကျမမသိခဲ့ဘူးနော်2နှစ်မှကျမအကြောင်းစုံကုန်သိတာအလေရိုတက်တာမှပြောမနေနဲ့အမလီခုမလီချင်းတို့ကိုရီးယားမင်းသားတွေတရုတ်ပြည်မင်းသားတွေရိုရဲဆိုသူ့ကိုမမီဘူးနော်သိလားငါချစ်သူလေးဘာလို့ချင်တော့ငါချစ်သူလေးဘာဆိုင်ငါချစ်သူဘယ်သွားချင်တော့ကျမအောက်ထဲမလန်ဆိုတော့ကျမအခုထပ်တိုက်ခိုက်လို့ကျမနှံ့နေရနော်ကျမကိုမင်းခင်းတန်မဲ့ယောက်ျားကြီးဝိုင်းတိုက်ခိုက်လို့ကျမထက်လှန်ပြီအဲ့တော့တဲ့အတန်ကြိုးစားဖို့ကငယ်ကျွန်တော်တို့ငယ်ချင်းအောင်အဲ့လောက်တောင်ရိုတက်ပလားမလီဟုတ်လားအခုမှရိုတက်တာအောင်မြင်တာall like တာရှင်all like တာစေကင်းတလားတာလုံးဝင်ရတဲ့ diet plan ဝင်မီနေတော့တွေ့တယ်ရက်ပြီးခဏတငယ်ချင်းတောက်လေးရှိတယ်သူက diet plan ဝင်မတောင်စားပဲအဲ့မလေးကျမအဲ့ဒါမဖြစ်ဘူးခုမှ extra တွေ့ရနော် diet plan ကျမ match လာတဲ့အဲ့ diet plan ဟာကျမတွေ့ထားပြီးသားရှင်းတယ်နော်အဲ့တော့ခဏသွားပြီးလုပ်တယ်မိန်းကလေးလည်းအမျိုးမျိုးလေးလာဆုံးမြချစ်သူဖြစ်ခဲ့ကြတာပါကျမဒီဖုန်းထဲမှာနေ့လေကသူ့အပေါင်းတင်ပြောထားတဲ့တနာရှိနေအောင်ဒီတည့်ရနဲ့ဝင်တိုးခဲ့တာအကိုတို့အားလုံးသိနေဆိုစကားကျမထပ်ဖွင့်ပြရမလားကျမမှရှိတယ်နော်လမ်းဆန်းနဲ့အဲ့တော့မငယ်ကြလို့ထားပါတော့2000နိုးမှာလည်းပြုလုပ်ဖို့ပြုံးပြောရတယ်လို့သားလောင်းကနောက်ဆုံးအိတ်ဆွေပြတ်သားမှတစ်ချိန်တစ်ခါလာဖုန်းဆက်ခဲ့ပါတယ်ဖက်ဆက်ရပြီကျမဘလို့ထားလीအဲ့ဒီဘိုင်းမှာတော့ကျမအလုပ်ကိစ္စရှိလို့ဆိုတာကကျမအလုပ်ကိစ္စရှိတာတခြားဟာနဲ့အော်တော့ကျမရဲ့နောက်ဖုန်းတစ်လုံး iPhone တစ်လုံးဆက်လာတာကျမကဖုန်းနံပါတ်4လုံးရှိတယ်နော်အဲ့တော့ဆက်လာချင်မနဲ့3:40ကျမပြရနော်ရှင်တို့ရဲ့ရီးစားဟောင်း3:40ဖုန်းဆက်ပြီးလုပ်ကိစ္စပြောလားကျမတော့မပြောဘူး3:40အဲ့တော့ဟုတ်ပြီလွန်ခဲ့တဲ့3လကသူမနဲ့ရိုက်ပြန်စင်တာရုပ်ရှင်ကဇလန်ကိစ္စနဲ့ပတ်သက်ပြီးကုမ္ပဏီဝန်ထမ်းများသူမပြောခဲ့တဲ့စကားလုံးများဝင်ထဲမှာရုပ်စားဖို့တာမီရုပ်တဲ့ဒေါသဖြင့်နိုးချင်းမနဲ့ဆုံးမှာကျမကကုမ္ပဏီဝန်ထမ်းဘယ်သူ့ဘာပြောခဲ့ရလဲအဲ့စကားရှင်းရမှာနော်ကုမ္ပဏီဝန်ထမ်းဆိုကျမပြောခဲ့တာဒီကျမရဲ့ရိုက်မဲ့စကားတတွင်းရုပ်ရှင်ကိုမင်းသမီးပြောင်းနေဆိုပြီးတော့ကျမဝယ်ထားတဲ့ဇလန်မှာအဲ့ဇလန်ကတတွင်းဆိုတဲ့ကောင်ကျမဝယ်ထားတာဆရာကြီးဆရာမအမအိကန်ကလည်းဒီမင်းသမီးဒီကျမသူ့ဖြစ်ခဲ့တဲ့အမွှာညီမတော့ကျမနဲ့တရုတ်ထဲမလို့ကျမရိုက်မှာပဲဒီဟာကိုရိုက်ပါမယ်ဆိုပြီးဆရာမကကျမကိုရောင်းနေတာအခုလည်းမနေ့ကဆရာမကျမကိုဖုန်းဆက်ပါတယ်မင်းသမီးပြောင်းမယ်ဆိုပြီးတော့ရိုက်မယ်ဆိုပြီးတော့ပြောလို့ဆရာမလုံးဝစာချုပ်တမတိုးပါဘူးဒီကားကိုတနာနဲ့ပဲကျမဆရာမရိုက်ကိုရိုက်မှာပါအဲ့တော့ဝန်ထမ်းများမှစာပို့ထားတာကိုမြင်တွေ့ပြီးရုတ်တရက်ဒေါသဖြင့်နိုးချင်းမနေ့အစောမှာဖုန်းဆက်မိတာပဲအတိအကျသူဝန်ခံခဲ့ပါတယ်အဲ့ဝန်တန်းကျမဖုန်းဆက်ပြောတာဒီထက်ဦးခင်ဆိုတဲ့ညီမလေး
သူပြောတယ်ငါညီမဒီလိုပဲနောက်ပြီးရင် Hiply ကစီကိုမချိုနယ်ကိုပြောတယ်ကျမအဲ့ညကိုဖုန်းထပ်ခေါ်ပြီးတော့မေးပါမယ်အဲ့အခုကတော့ညမိုးချော17 19မျိုးကျမအဲ့နှစ်ယောက်ကိုကျမဖုန်းမခေါ်သေးဘူးပေါ့နော်ဒါပေမဲ့သူလည်းကြိုပိတ်မှာပေါ့နော်ကျမအခုချိန်မှာပြင်ဆင်ချိန်မရဘူးဆိုတော့ပိတ်မှာပဲကျမမေးပါအဲ့ညကိုကျမပြောပါတယ်နော်အဲ့တော့အတိအကျသူဝင်ခံခဲ့ပါပြီးတော့ဆက်ရ